ဲ့ဆိုတော့အခုလိုမျိုး live တွေလုပ်တာကကျွန်တော်ကရန်သူတွေကိုလည်းကျွန်တော်ကစိတ်သက်သက်စီလုပ်တာကိုယ့်ပြည်သူတွေကိုကျွန်တော်ခွန်အားပေးမယ်သတင်းတွေပေးမယ်နော်မျှော်လင့်ချက်တွေပေးမယ်နော်ဒါကကျွန်တော်လုပ်တဲ့ဟာပေါ့နော်ရန်သူကိုကျွန်တော်တို့ကစိတ်သက်ရေးရာရစစ်ဆင်မယ်နော်တတ်မိလားနော်ရန်သူတို့ကြာကျွန်တော်တို့ကစိတ်သက်စစ်စေပေါ့ဗျာနော်စိတ်သက်စစ်စေရန်သူကိုစိတ်သက်စစ်စေလို့တာရန်သူကိုဘာလို့လဲကြာလို့ရှိရင်အရင်ဆုံးကြာတာစိတ်ကနေရစကြာတာနော်အများအားဘာဘယ်နေမှာမဆိုရန်သူကိုကျွန်တော်ကစိတ်နဲ့တိုက်တယ်နော်စိတ်သက်စစ်စေလို့တယ်ရန်သူရဲ့ထောက်ခံမှုတွေရန်သူရဲ့အဲ့ဒီဘောမတွေအကုန်လုံးကိုပြိုကွဲကုန်အောင်လုပ်တယ်ဒါစိတ်သက်စစ်စေပဲရန်သူတွေဘတ်ပါလေနော်စိတ်သက်စစ်စေနဲ့ဒါတို့ခေါ်တဲ့ဌာနရှိပါတယ်ပီတုစိတ်သက်စစ်စီနဲ့ပီတုဆက်ဆံရေးနဲ့စိတ်သက်စစ်စီဌာနဆိုတာရှိတယ်နော်ရန်သူဘက်မှာလည်းအဲ့ဒီဌာနရှိတယ်အဲ့ဒါကလည်းတို့ကနော်ကိုဘက်ခက်နေဝင်းတို့လက်ထက်ကလေးကဘုံမှုကျောင်းအောင်ကြီးတို့ဘာတို့တွင်တွင်ကြဲကြဲကိုတို့အသုံးချခဲ့ကြတာရှိတယ်နော်အသုံးချခဲ့ကြတာရှိတယ်ဆိုတော့ပြောချင်တာကဗျာလက်ရှိဇွန်မဲလုံးဆိုတာကအဲ့ဒီပီတုဆက်ဆံရေးနဲ့စိတ်သက်စစ်စီဌာနစစ်တပ်ထဲကလက်ရှိဒီကောင်ကညွှန်ကြားမှုနော်ညွှန်ကြားမှုပြောချင်တာပြောချင်တာအဲ့တော့ကျွန်တော်မနေ့ကအဲ့ဒီအန်ကယ်နဲ့စကားပြောတဲ့အခါကျတော့အဲ့ဒီအန်ကယ်ကကျွန်တော်အဲ့ဒါလေးသူလည်းဝင်မြတယ်။ तू အပြန်လာမော့ဗျာနော်။ तू ကလည်း तू လှုပ်ချင်တာလေးကိုကျွန်တော်ပြောတယ်ပြီသူတွေကြားထဲမှာပေါ့နော်။အဲ့ဒါဘာလဲဆိုတော့အော်စိုးထုတ်လည်းကင်ဆာခံစားနေရနော်။အဥမကြီးတုတ်ဆိုလို့ရှိရင်အခုစိုးထုတ်တုတ်လို့ပြောရဆိုပဲယွန်းစရာကြီး။နော်ဆိုတော့အဲ့ခုနစကားကိုပြောရမယ်ဆိုလို့ရှိရင်အဲ့အန်ကယ်ဆိုလို့ရှိရင်လည်းသက်ဒါဆို80ကျော်လောက်ရှိမယ်ထင်တယ်နော်တကယ်ကိုစင်လာရှိတဲ့ပုံကိုယ်လေးပေါ့အဲ့တော့ဗျာကျွန်တော်ခုနစကားကိုပြန်ဆက်ရမယ်ဆိုလို့ရှိရင်စိတ်သက်စစ်စေးပေါ့နော်ရန်သူကလည်းကိုယ်ဘက်ကိုလှုပ်တာပဲဘာနဲ့လှုပ်လဲခုဘက်ကနော်အိုးစားပေါ့ဟန်ညင်းဦးလိုလိုဟာမျိုးတွေနဲ့လှုပ်တယ်ကိုယ်ဘက်ကိုအကြောက်တရားကြီးဖြန့်ဖို့လှုပ်တယ်ကောလာဟာလာတွေလွှင့်နေနော်နောက်တစ်ခါကျတော့ဟိုလိုက်ပေါ်မှာဗျာပုပ်ပုပ်ပဲပဲညီဗျာเนาะဖင်ပြလိုက်ရင်ပြလိုက်ဟာမျိုးတွေ ਨੇ လုတ်တယ်ပြီးလို့ရှိရင်အဲ့ရဘွားဟာတွေလိုက်ပေါ်မှာတက်ပြီးတော့ဆဲဆူတောင်းချမ်းအဲဒါမျိုးဟာတွေ ਨੇ အာယုံတွေလွှဲဖို့ကြိုးစားတယ်เนาะမြင်အောင်ကြည့်လေเนาะမြင်ရပါတယ်ဆိုတော့ကဒီဟာကိုကျွန်တော်အနေနဲ့ပြောချင်တယ်အဲ့တော့စိတ်သက်စစ်စီဆိုတာကလည်းတစုံတရာထျောက်တယ်ဒီကြောင်မျိုးစားကဘလို့ကြောင်မျိုးစားလို့ခေါ်လဲဆိုတော့ကျွန်တော်တန်ပါပါလေခေါ်ရရှိပါလေမိန်ကွန်လို့ခေါ်တယ်မိန်ကွန်ဆိုမိန်ကွန်ကသူကဟိုအကောင့်ကြီးပြီးတော့အဲ့လိုအမွှေးကြီးတွေရှည်ကြီးပဲအဲ့သူ့သွားဝယ်တော့ကမိုင်းတရာကျော်လောက်မောင်းပြီးတော့သွားဝယ်ရအဲ့လိုမျိုးဝေးကြီးပဲကြောင်လေးကရှိသေးတယ်နောက်တစ်ကောင်ရှိသေးတယ်ဟိုဝိုင်ရောင်လေးဒါမျိုးအမျိုးမတူဘူးဘယ်လိုမျိုးလဲမိန်ကွန်အထီးလေးတစ်ကောင်အမလေးတစ်ကောင်နော်အဲ့တော့ဗျာကျွန်တော်စကားပြန်ဆက်ရလို့ရှိရင်ကျွန်တော်ကကြောင်ခဲ့ခွေးပူချက်တာနော်ခွေးအရင်ချက်တာကျွန်တော်ခွေးတအားချက်တာစစ်ခွေးမပါဘူးဒါစစ်ခွေးတော့အသိမုံများအသိမုံစစ်ခွေးရတော့အသိမုံပေါ့နော်အေးခုနစကားပြန်ဆက်ရမယ်ဆိုလို့ရှိရင်စိတ်ကြစစ်စီရအရေးကြီးတယ်ပေါ့နော်ဆိုတော့အဲ့အန်ကေကြီးကသူကအကြံပေးတယ်ပေါ့လीနော်ဒီစစ်တပ်ထဲမှာပိတ်မိနေတဲ့နော်ရဲခွေးစစ်ခွေးတွေရဲ့ဒီမိသားစုဝင်တွေပေါ့နော် Facebook လည်းမကြည့်ရဆိုတဲ့အခါသူတို့တွေကိုစိတ်သက်စစ်စင်ကြီးလေးလုတ်ပြီးနိုင်တော့ကောင်းမယ်တဲ့နော်သူကအကြံပေးတယ်အကြံပေးတာသူကဘလို့အကြံပေးလဲဆိုတော့အခု drone နေနေပေါ့ဗျာသွားပြီးတော့ဘုံကျဲနေတာပဲပေါ့နော်ဆိုတော့ကျဲနေစာရွက်လေးတွေပါယူသွားပြီးတော့ဝါရဖြန့်ကြီးစာရွက်တွေပါသူတို့ဘောမှာကျဲချပေးခဲ့ရင်မကောင်းဘူးလားတဲ့နော်ဦးနုတို့ခုဘထိုင်းဘက်ကိုသွားပြီးတော့ခြေဆိုင်ပြီးတော့စင်ပြန်ဆိုးရထောင်တဲ့အချိန်တော့ခွေးရကျွန်တော်မဟာလမပေါ့ကြီးစစ်ခွေးရခွေးမပေါ့ခွေးရရိုးခွေးကိုပြောတာတော့မနောက်တယ်မနောက်တယ်နော်အဲ့တော့ဦးနုတို့နော်ဒီလေမြန်နဲ့လာပြီးတော့ရန်ကုန်မှာလာပြီးတော့စာရွက်တွေကျဲချဘူးလေတဲ့နော်တခါကျွန်တော်တို့ရန်ကြီးအောင်ဆက်စင်ရေးတို့ဘာလို့ဘကဘနဲ့စစ်တပ်ကတိုက်တဲ့အချိန်မှာစစ်တပ်ကတော်တော်သိတယ်ကြားတယ်တဲ့နော်အဲ့တော့အမစစ်ခွေးတွေအဲ့မှာငူတယ်တဲ့နော်အဲ့တော့အဲ့ချိတ်ကဘုံမှုကျောင်းအောင်ကြီးကစိတ်သက်စစ်စီလာမလို့ကျွန်တော်လည်းမှတ်မိတော့ပြောတာသူကဘာပြောပြလဲဆိုတော့
ပေဖူးရွာဆိုတဲ့ကဏ္ဍနဲ့သူတို့ရဲ့စစ်ခွေးတွေရဲ့စိတ်ဓာတ်ကိုမြင့်တင်မှုကြိုးစားတယ်တဲ့နော်တခါဘာလို့တလဲဆိုတော့တဲ့အဲ့အချမ်းပတ်စစ်တပ်ကနော်လေမြန်နဲ့သွားပြီးတော့ဘကပတွေပေါ်ဘုံကျဲချတယ်တဲ့sorry ဟိုစာရွက်တွေကျဲချတယ်တဲ့နော်ကျဲချတယ်ဆိုတာဒါသူပြောတဲ့စကားကိုကျွန်တော်ပြောတာပါနော်နိုင်ငံတော်အတွက်စက္ကဆအဖွဲ့မလိုအပ်တော့တဲ့စစ်တပ်မရှိရင်ဘာဖြစ်မလဲစစ်တပ်မရှိရင်နိုင်ငံတော်အတွက်တခုတွေရော့မယ်ဓမြတွေရော့မယ်လူသက်သမားတွေရော့မယ်မှန်တယ်နော်အဲ့တော့ဘဂဗတိပေါ်အဲ့ဒီစာရွက်တွေပြစ်ချတဲ့ခါကျဘဂဗတိကအဲ့ဒါကိုဖတ်တယ်တဲ့ဖတ်ပြီးတဲ့ခါကျတော့တချို့တွေငိုတယ်တဲ့တချို့တွေကသဘောထားတွေဝေဝေါ်ဝါဖြစ်သွားတယ်တဲ့ရေးရတာကဘာလဲဆိုတော့ကို့ချင်းချင်းဘာလို့တတ်ကြမလဲဆိုတဲ့စာတွေပါတယ်တဲ့နော်အဲ့တော့သူကအကြံဉာဏ်လေးပေးတာပေါ့လေဘာဖြစ်လဲကျွန်တော်လည်းဒါလေးရဲ့စိတ်ဝင်စားစရာအကောင်းဆုံးပြည်သူတွေကိုကျွန်တော်ပြန်ပြီးဝင်မြပေးလိုက်တယ်ဆိုတော့တကယ်လို့လုံနိုင်တဲ့ရဲဘော်အဖွဲ့တွေရှိမယ်ဆိုလို့ရှိရင်လည်းဒရုန်းနဲ့သွားပြီးတော့နော်သူတို့သွားပြီးတော့ဟိုဟာကျွေးနေရင်နဲ့เนาะကျွေးနေရင်နဲ့နနက်သီးတွေကျွေးနေရင်နဲ့သူတို့ကိုစိတ်သက်သက်စီပါဆာရွက်တွေကိုချပေးခဲ့ပြီးတော့เนาะအဲ့မှာမာလာမကောင်းချောင်းနေเนาะနောက်ကကျတော့မာလာတို့အကြံဖတ်သမားတွေကဘလောက်ထိအောင်စိုးဝါနေရဘလောက်ထိအောင်နင်းချနေဆိုစိတ်သက်သက်စီတွေပေါ့ဗျာလုံနိုင်တော့ပိတ်ကောင်းမှာပဲတဲ့เนาะအဲ့ဒါကိုပြောတယ်ဆိုတော့ဒါလေးကိုလည်းကျွန်တော်တဆင့်ကန်ထပ်မမျှော်ဝေမျှပေးလိုက်ပါတယ်เนาะနောက်တစ်ခါကျတော့ကျွန်တော်တို့အခု Karini ဘက်ကတော့ Karini FM ဆိုတာကိုကျွန်တော်တို့တွေ့တယ်เนาะတို့ရဆိုတော့ကျွန်တော်တို့မြန်မာပြည်ထဲမှာအခုလောလောဆယ်ကမီဒီယာတွေပေါ့ဗျာเนาะမီဒီယာဆိုတော့ RFE တို့ DVB တို့ VOA တို့ BBC တို့ရှိတယ်ပေါ့သို့တော့ဒီမီဒီယာဆိုတာကမီဒီယာတွေဗျဆိုတော့မီဒီယာဆိုတာကသူ့ရဲ့သဘောတရားအရာဘာဖြစ်တယ်လဲဆိုတော့စစ်ကွေးတွေကစာမတက်ရင်ဘယ်လိုလုပ်မလဲမိကုန်းသတ်ပြီမိကုန်းသတ်ပြီမိကုန်းသတ်ပြီဆိုတော့အဲ့ဆိုတော့ drone လေးပေါ်မှာကျွန်တော်တို့ဟိုဟာနဲ့wifi နဲ့ speaker တည်တည်တပည့်လေးတည်သွားပြီးတော့တော်လိုင်းသချင်းတွေသွားဖွင့်ပေးရမှာပေါ့ဗျာကျွန်တော်လည်းလို့ပဲပြောရမှာမိကောတတ်တာဆိုဓမ္မရဲ့ပြည်သူတွေမှာအုံနောက်တွေအများကြီးရှိတာပဲပြည်သူသန်း90အုံနောက်ရှိတာပဲအများကြီးဖြစ်ပြီးထွက်လာမှာပါနော်အဲ့တော့ခုနမီဒီယာအကြောင်းလေးကျွန်တော်ဆက်ပြောအောင်မီဒီယာဆိုတာကသူကကြားနေရတယ်ဆိုတာရှိတယ်ဗတ်မလိုက်ရဘူးဆိုတာရှိတယ်နော်ဆိုရဲခါကြတော့ဗမီဒီယာကြင်ဝတ်တရှိတယ်မယ်နော်ဗတ်မလိုက်အောင်ဒါမှကဘာမှမပြဘလောက်ပဲဗတ်မလိုက်အောင်ပြောပြောမီဒီယာတွေကတော့သူ့ရဲ့အကြောင်းအသွေးစုံကာလာတွေကတော့ရှိရပါပဲဥပမာဆိုလို့ရှိရင်ကျွန်တော်တို့အမေရိကန်နိုင်ငံကသမ္မတဒေါ်နယ်ထရမ့်လက်ထက်မှာဆိုလို့ရှိရင်ဟိုသူ့ရဲ့ pro trump က fox news media လို့ပြောလို့ရတယ် anti trump က cnn လို့ပြောလို့ရတယ်ဒီပုံစံမျိုးပေါ့သူ့မှာသူ့ဘာသူရွေးထားတာဗျာတရားဝင်မကြီးညာလဲသူ့ဘာသူပြောကြတဲ့ဟာတွေရှိတယ်နော်အသက်သွေးချွေးတွေပိတ်ဆက်ခဲ့ရတဲ့ကလေးတွေလူငယ်တွေတိုင်းရင်းသားညီကိုမောင်နှမတွေနဲ့ပတ်သက်ပြီးတော့ဆွေးနွေးစရာဘာကြောင့်မှမရှိတော့တယ်ဘလုံးနည်းနဲ့မှဆွေးနွေးစင်ထောင်ပိုင်တွေလည်းဝက်လဲဦးမှာဟာလေကူလဲရမှာဗျာလေကူလဲရမှာနော်အဲ့ထောင်ပိုင်တွေထောင်မှုတွေနော်ထောင်ဝါဒါတွေအကုန်လုံးမင်းတို့လည်းရမှာမင်းတို့လည်းရမှာမင်းတို့ကောင်တွေကတော့အိုက်ကမန်လို့အာဂျင်တီးနားထိပြေးလို့ရမှာမဟုတ်ဘူးမင်းတို့ကောင်တွေမင်းတို့ကောင်တွေနော်မင်းတို့ကောင်တွေပြေးမယ်ဆိုအများဆုံးပြေးပဲပြေးမလဲပြေးလေမင်းတို့လွတ်အောင်ပြေးလေကွာမင်းတို့မလွတ်ပါဘူးเนาะထောက်လိုင်းကြီးဆိုတဲ့ကောင်းနေရဲထောက်လိုင်းကြီးတွေစစ်ထောက်လိုင်းကြီးတွေဟမ်ထောင်မှုထောင်ပိုင်နေထောင်ဝါဒါတွေအကုန်လုံးမင်းတို့မလွတ်ဘူးဘယ်နိုင်ငံပြေးမလဲပြေးစမ်းရမယ်မလွတ်ဘူးရအောင်ပြန်ရှာပြီးပြစ်ပေးမှာเนาะအဲ့လိုမျိုးအဲ့လိုမျိုးเนาะဆိုတော့အဲ့လိုမျိုးရှိတယ်ဆိုတော့မီဒီယာဆိုတာကကျွန်တော်ခုနကပြောချင်တာ तू professionally အရာဗျာเนาะ तू stand ကဘလို့ရှိရလဲဆိုတော့ဟိုဘာလိုက်လို့မရတော့ဗျာတခါကျတို့မသိမသာပဲလိုက်လို့ရတယ်ပေါ်ဒင်းနေလိုက်လို့မရဘူးเนาะအဲ့တော့ဝါရပြန့်ကြီးရန်နေရလို့လို့မရအောင်ကျွန်တော်ပြောချင်တာအဲ့ဒါအဲ့တော့ဘာလဲဆိုတော့ကျွန်တော်တို့ဘက်မှာအဲ့ဒီဝါရပြန့်ကြီးရန်နေရပေါ့ဝါရပြန့်ကြီးရန်နေရဆိုလို့ရှိရင်စစ်ကြောရေးရကောင်တွေရောအဲ့ကောင်တွေကတော့ပထမအဦးဆုံးသူတို့ကိုလောက်အောင်ပါစစ်ကြောရေးရကောင်တွေအဲ့တော့လောလောဆယ်နော်စစ်တပ်တွေကစစ်ခွေးတွေဘာလုပ်လို့ရလဲဆိုတော့မင်းတို့တွေမင်းတို့ပြစ်မှုတတ်ပါချင်အဲ့စစ်ကြောရေးရဘယ်ကောင်နေလဲဘယ်ယာတူလဲဘယ်တာဝန်လဲဘယ်ဒေသလဲဘယ်နေရာမှာဘာတွေလုပ်တယ်လဲဆိုတော့ documentation အထောက်အထားတွေစုကြမင်းတို့စုကြစုပြီးတဲ့အခါကြာလို့ရှိရင်အဲ့တော့ဒီချတိုင်းကဒီဘက်ကိုပို့ပေးပြီးလို့ရှိရင်တော်လိုင်းပြီးလို့တရားစီရင်တဲ့အခါကျမင်းတို့က
တရားလိုရှိနေနော်ကိုယ့်ဘအစိုးရရှိနေဘက်မှာလာပြီးတော့တတ်တည်လာလို့တရားလိုတတ်တည်လာလို့နော်အဲ့ကကြလို့ရှိရင်ပြစ်မှုတစုံတရားကိုစဉ်းစားပြီးမှ short ပေါ်ပြီးတော့နော်ဆိုတော့အဲ့ဒါလည်းအခုတည်းကစစ်တပ်ကဟာဒီပြောချင်တယ်အဲ့တော့ပြောချင်တာကဝါရဖြန့်ချီစိတ်သက်စစ်စီပေါ့နော်အဲ့ဒါအရေးကြီးတယ်မှန်တယ်ကျွန်တော်လည်းအဲ့ဒါကိုအရေးကြီးတယ်ဆိုတာယုံကြည်တဲ့အတွက်ကျွန်တော်နေ့စဉ်ဟိုအချိန်ရရတယ်လို့ကျွန်တော် live chat ပြောနေတာဖြစ်တယ်အဲ့တော့ပြောချင်တာကဗျာပြောချင်တာကဘာလဲဆိုတော့ဝါရဖြန့်ချီကသိအရေးကြီးတယ်ဥပမာဆိုလို့ရှိရင်ဒီလူဦးတော်လိုင်းနဲ့တူတူကျွန်တော်တွေ့ရတဲ့ဟာပေါ့ခက်သက်ဆိုတဲ့မီဒီယာတော့နာမည်ခံတာပဲဒါပေမဲ့ခက်သက်ကိုကျွန်တော်အကြိုက်ဆုံးပဲဝါရဖြန့်ချီသိကောင်းတယ်ကြိုက်ဆုံးပဲနောက်ဒုတိယကြိုက်တာတော့မြန်မာနောင်းပေါ့နော်တပြတ်သူတို့နဲ့ရော equally ပါပဲအဲ့လိုပြီးကြိုက်တယ်လို့လည်းပြောလို့ရပါတယ်နော်ဆိုတော့ပြောချင်တာကဗျာဝါရဖြန့်ချီကလိုတယ်ဝါရဖြန့်ချီဆိုတာကခမရဟိုမီဒီယာအသက်တွေပါနေလောက်လို့ရတဲ့ကိစ္စမဟုတ်ဘူးနော်ပြီးတော့ဟိုတရားကျင့်တရားကျင့်နဲ့လောက်လို့ရတာမဟုတ်ဘူးဝါရဖြန့်ချီသည် propaganda ဝါရဖြန့်ချီအဲ့တော့ဝါရဖြန့်ချီအနီမယူရချက်သည်ကိုယ့်ဘက်ကအပါစီဟိုဘက်ကအောက်စီကိုဘကအနိုင်ဟိုဘကအရှုံးဝါရဖြန့်ချီကအငဲတဲ့အလိုမျိုးသွားအောင်နော်ဆိုတော့အဲ့ဒါမျိုးကိုကျွန်တော်တို့မြန်မာပြည်မှာဆိုရင်တော့လုံနိုင်ရင်တော့ဘယ်လိုမျိုးလဲဟိုပါဗောဗျာ FM radio လိုဟာမျိုးတွေပြန်လုံနိုင်တော့ကောက်မယ်ကရင်နီနဲ့မှာ FM radio ကရင်နီဘာသာနဲ့လွှင့်မယ်ဆိုလားလွှင့်နေဆိုတာကျွန်တော်တွေးလိုက်မိတယ်နော်ဒီကျွန်တော်တို့နေဆက်ဒီသားမှာအဲ့လိုမျိုးဆိုလို့ရှိရင်လည်းမစိုးဘူးနော်ဟို FN ကလောရတာဘလောက်ခက်ပြီးဘလောက်လွယ်တယ်တော့ကျွန်တော်မသိဘူးကျွန်တော်တင်ချာရှင်မဟုတ်ဘူးလीเนาะမသိဘူးတကယ်လို့မြန်အဲ့လိုမျိုးလုံနိုင်မယ်ဆိုလို့ရှိရင်เนาะစစ်တပ်ကကြားနိုင်မလားပေါ့เนาะကြားနိုင်မလားဆိုတော့အဲ့ဒါကသူတို့ကူပြရေးတိုက်စားတယ်လို့ပေါ့เนาะတွန်းတိုက်ပါများတော့နဲ့နဲ့လို့လာတယ်ဆိုတဲ့ပုံစံမျိုးလို့ပေါ့သူတို့အဲ့လိုမျိုးနဲ့လို့ရမလားပေါ့ဗျာကျွန်တော်စဉ်းစားတာနောက်ခုနလိုမျိုးပေါ့ဝါဒဖြန့်ချီစာရွက်ဒီပါ၄เนาะစာရွက်ဒီပါ၄ကျွန်တော်တို့ဟိုကျဲချတာတို့နောက်ကကျတော့အမြဲတမ်းအခုလိုပြောပေါ့ကျွန်တော်ပြောသလိုပြောနေတဲ့ဟာမျိုးတို့ဒါမျိုးတွေကကျွန်တော်တို့ကပုံမှန်လုပ်ကိုလောရပါတသိထိရောက်တယ်ရန်သူကိုထိတယ်ရန်သူကလည်းစစ်ခွေးတွေဆိုလဲကြည့်ချင်မကြည့်ချင်လာကြည့်ရတာလာကြည့်ရတော့ကျွန်တော်တို့ကြားပါများသွားတော့ဗျာလူလိမ္မာနာကိုရောက်တဲ့ခြေတငယ်တွေလို့ပေါ့နော်ဂျင်ပါလာတဲ့ဟာမျိုးလေသူတို့ရှိမှာပဲနော်ဖြစ်လာမှာပဲစုံတရားတို့အထက်ဝင်သွားတာပဲနော်ဆိုတော့ကအဲ့ဒါလေးကိုလည်းကျွန်တော်အနေနဲ့တင်ပြချင်တယ်ဟုတ်တယ်မာလာကရေဒီယိုတလုံးနဲ့ပေါင်း90လုတ်ခဲ့တာပဲဟုတ်တယ်။နော်သူတို့အခုဆိုလို့ရှိရင်မြားဝတီမြမအတအကုန်လုံးသူတို့ခြင်ထားတာပဲ။ကျွန်တော်တို့တကယ်လို့ပေါ့နော်ပတ်စံလည်းအရင်ကြီးမကုန်ဘူးဆိုရင်တော့အဲ့လိုမျိုးဝါရဖြန့်ချီတွေကျွန်တော်တို့လုံနိုင်တော့ကောင်းမယ်။နော်ဆိုတော့အဲ့ဒီဝါရဖြန့်ချီတွေလုံမယ်ဆိုရင်တော့အဲ့ဒီရေဒီယိုပေါ့နော် FM နဲ့လုံမယ်ဆိုရင်တော့ကျွန်တော်ကတော့အဲ့မှာထဲထဲဝင်ဝင်ကျွန်တော်ပါခြင်းနဲ့ပါလဲပါမှာဖြစ်တယ်။ဘာကြောင့်လဲဆိုတော့ကျွန်တော်အဲ့ရနေခွန်အားနေပြီးမယ်။စိတ်သက်စစ်စစ်တွေလုံမယ်မျောလင်းချက်တွေပြီးမယ်။နော်ဒါမှမဟုတ်ရင်လည်းအဲ့ဒီ radio station အောင်ထောင်စရာမလိုဘဲနဲ့လည်းတော်လေကြီးကလည်းပြီးရင်ပြီးတော့နော်တေချာတကူကတော့ကျွန်တော်တို့ဘက်မှာကတော့နိုင်ပွဲတွေကစတယ်ကျွန်တော်တို့နိုင်ကုန်နိုင်မှာဖြစ်တယ်နော်အဲ့တော့ကျွန်တော်တို့ကအဓိကပြောချင်တာကကျွန်တော်တို့ရန်ကန်စီးပြတ်ကြမယ်ပြတ်ပြတ်သားသားနဲ့ရအောင်တော်လည်းမယ်နော်ရန်သူကပြုတ်ပြုတ်ပြုံးနေပြီနော်ကျွန်တော်တို့တွေခေါင်းဆောင်တွေအဖွဲ့စည်းတွေကလည်းပြတ်ပြတ်သားသားနဲ့ဥဆောင်တာကိုပြတ်ပြတ်သားသားလုပ်ဖို့လုပ်တယ်ကျွန်တော်တို့ပြည်သူတွေကလည်းလုံးဝမဝီမဝါဘဲနဲ့ကျွန်တော်တို့ဘုံရန်သူကိုတိုက်ကြမယ်နော်အ ਨੇ ဆုံးတော့ကျွန်တော် click လုပ်မယ်ပါဝင်နိုင်တဲ့နေရာကနေပါဝင်ပါအမြဲတမ်းလူအားစိတ်အားညာအားနော်ကိုခန္ဓာအားအကုန်လုံးဘလူအားနေပဲဖြစ်ဖြစ်ဗျာနော်ပါဝင်နိုင်တဲ့နေရာကနေပါဝင်ဖို့လိုတယ်အရေတော်ပုံကြီးကနိုင်ကုန်နေမှာဖြစ်တယ်အောင်ကုန်အောင်မှာဖြစ်တယ်ရန်သူတွေလုံးဝကိုပြုတ်ပြုတ်ပြုံးနေပြီအရေတော်ပုံမှုချအောင်နေပြီနော်အဲ့တော့ကျွန်တော်ပြည်သူတွေအောင်ဘီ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 ဟဲ့လို့ comment ကိုရေးပါပြီးလို့ရှိရင် share လိုက်ပါနော်ကျွန်တော်တို့ပြည်သူတွေကြားထဲမှာစိတ်ခွန်အားတွေတရားတရားမျှဝေဖို့သိအရေးကြီးပါတယ်เนาะဆိုတော့ဒီနေ့ကတော့ Sunday ပေါ့เนาะ Sunday ဆိုလဲကျွန်တော်ခက်ကြကြလေးကျွန်တော်ပြောလိုက်တယ်